တကယ်ချင်းနေအများကြီးပဲစိတ်ထဲမှာမျိုးရရောက်တော့မယ်ဆိုတော့ပျော်နေလားဒါမှမဟုတ်ဘယ်လိုတွေစိတ်လှုပ်ရှားရင်ခုန်မြန်တို့2026ခုနှစ်မှာအားလုံးဒီတက်မကပါတော့ပျော်ရွှင်မှုတွေနဲ့ရရှိဖို့အတွက်ကျွန်တော်ဆုမွန်ကောင်းတောင်းပေးချင်ပါတယ်လို့ရှင်ကိုချာတို့နဲ့ဘာမှမသိတော့ဘူးပေါ့I don't know what to say 2026ခုနှစ်မှာအားလုံးပဲစိတ်ချမ်းသာခြင်းကိုကြီးကြောင့်ပြည့်စုံပါစေပြီးလို့ရှိရင်ဝေးကွာနေတဲ့သူနဲ့အများဆုံးပြန်စုစည်းပြီးတော့ပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ပါစေအောင်မြင်မှုတွေများရပါစေလွန်ဆန္ဒပြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါရှင်2026ခုနှစ်မှာပေးချင်တဲ့ message ကတော့မြန်တို့ရဲ့ညီမလေးပေါ့နော်ခက်ခဲတွေအများကြီးရှိတဲ့အချိန်မှာ give up မလုပ်ပါနဲ့လို့ even though I'm very far away from you I'm still there for you it is difficult but you're stronger than you think and you're more capable than you are so all the best and I'm here for you ပြောချင်ပါတယ်